အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီ YouTube channel ဒီကနေပြင်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်း ਨੇ ဆယ်လီနုပညာရှင်စရင်းလေးကတော့ပရိသတ်ကြီးများအတွက်အချိန်လေးအကြာကြီးနေမှာပြလဲမြို့တွင်းကြီးရတယ်ရောပြင်ကြီးနှစ်ပတ်ဖြစ်တဲ့လေးဘူးနဲ့အငဲအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရေဒေးဘူးနဲ့အငဲလို့ဆိုလိုက်တာ ਨੇ ပရိတ်သတ်ဒီရဲ့ရှင်တွေကိုသူ့ဝေရခက်စီတဲ့ခြေနေရဲ့ပိုင်ရှင်ဖြစ်မြေအောင်မိကြမယ်လို့ထင်ပါတယ်။အေးဘူးနဲ့အငယ်ရောဟာအယုဂရဘန်ရဲ့အတူခြေနေကိုနှစ်ပေါင်း30ကြိုးတည်ဆောက်ခဲ့ပြီးအသက်အရွယ်တစ်ခုရောက်ရှိလာချိန်မှာတော့ခြေချင်းတည်တည်ထွက်ရှိလာခြင်းလည်းမရှိတော့ပါဘူး။ ဒီကလေးနေ့တည်းမှာတော့အငယ်လေးလေးပြုလိုဟာတနစ်ကိုအနေဆုံးတခါပြိသက်ဒီကိုဖြောပြဲပွဲပြုလုပ်ပေးခဲ့ပြီးနိုင်ငံပရိပုခါတွေဖြစ်လာတဲ့အချိန်မှသတို့ရဲ့သက်ရွယ်ကြော်ရောဂျမိုင်းကြော်ပါပြိသက်နေလည်းဝေးကွာသွားခဲ့တာပေါ့ခင်ဗျာပြိသက်ရှိကိုရောက်မလာပေးမယ်ခုတ်ပြီးဆိုင်တဆိုင်ကသတို့ရဲ့ဆိုင်ကိုအလဲလာတယ်ဒီဘူးနဲ့အငယ်ရောရဲ့ပုံရိပ်တွေချပြလာကြတော့ပြိသက်ကြီးအလွမ်းပြေကြည့်နိုင်မှုတင်းဆက်ပေးလိုက်ပါတယ်ခင်ဗျာနိုင်ငံလေးလေးပြုလိုကတော့ सायगो मुल्लोन ဆိုင်နိုင်လာကြပြည်သက်ဒီမမြင်ရတဲ့အမြင်နဲ့ငယ်အတွင်မှာအသက်အရွယ်တိတာစွာကြီးသွားခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာ